Okay, ဒီနေ့တော့ကျွန်တော် review လုပ်ဖြစ်ဖို့မသေးကြတဲ့ဖုန်းတစ်လုံးကို unboxing လုပ်ပေးမှာပါ Samsung ရဲ့ Galaxy A24 ပေါ့နော်နေ့ကကျွန်တော် unboxing လုပ်ဖို့ဆိုပြီးတော့ Samsung ကိုပို့ပေးလိုက်တယ်ဒါပေမဲ့ဒီဖုန်းက for display only ရဲ့ကျွန်တော် display ပြသဖို့ဖုန်းဖြစ်တဲ့အတွက်ကျွန်တော် review လုပ်လို့ကောင်းတဲ့ဖုန်းတစ်လုံးတော့မဟုတ်ဘူးပေါ့နော် Okay အဲ့တော့ဒီကောင်းရဲ့ဈေးနှုန်းက9,69000 9,69000မှာကျွန်တော်ဘာတွေပြန်ရမလဲ unboxing လုပ်ရင်လည်းအဖြစ်တူတူရှာကြည့်ရပေါ့ဆိုတော့ကဲပြောရင်တော့ဒီ A24 လို့ပါလို့ဆိုတာနည်းနည်းကိုလိုကလန်တော့ဖြစ်တယ်ဗျာ13 ဟုတ်ပါ A14 A34 A54 A24 Samsung ထုတ်တယ်เนาะတော်တော်လေးကိုဒီ mirage မှာသူနေရာမလွတ်အောင်တော့သူရအောင်တော့ယူထားသေးတယ်ဆိုတကယ်တမ်းပြောရင်တော့ဗျာဒီဖုန်းတွေကတော့အရင်တော့ဆိုရင် A24 လို့ပါလို့ဆိုရင်တော့9သိန်းဝန်းကျင်လောက်ပေါ့နော် Samsung brand ဆိုရင်တော့မှာပဲဒါပေမဲ့အခုတော့9သိန်းလောက်ထိကျွန်တော်လည်းပေးကင်နေရတဲ့အခြေအနေထားတွေဖြစ်ကုန်ပြီပေါ့နော်အဲ့တော့အများကြီးတော့မမျောလင့်ထားစေချင်ဘူးကျွန်တော်လည်းသိမမျောလင့်ထားဘူးပထမဆုံးဒီဖုန်းမှာသူဒီနားလေးမှာ cover လုပ်ထားပါတော့ water drop notch ကိုကျွန်တော်မြင်တော့နည်းနည်းလေးကျွန်တော်တို့9,69000ထိပေးပြီးတော့ water drop notch ကိုကိုင်းရမှာ feel လေးတော့နည်းနည်းကျဲတယ်ဗျာတကယ်တမ်းပြောရင်တော့တိတ်ဟုတ်ဘူးပေါ့နော် okay အဲ့တော့ဒီမှာကျွန်တော်တို့USB cable ပါလာပါမယ် type A to type C cable ပါမယ်ကျွန်တော် manual book တွေပါလာမယ်ပေါ့နော်ဒါရတိတ်တော့အရေးမကြီးဘူးပြီးတော့ဒီမှာဖုန်းလေး SIM ejector ဒီမှာပါလာသေးရပေါ့နော် adapter မိနစ်ထဲကမပါတော့လားမသိဘူးမိနစ်ထဲကမပါတော့တင်တယ်ဟုတ်တယ်မိနစ်ထဲကမပါတော့ပေါ့နော်ဆိုတော့ကျွန်တော်တို့ adapter သုံးမယ်ဆိုရင်တော့တောက်ဝယ်ရလိမ့်မယ်ပေါ့နော်ဆိုတော့ဒီကောင်းရဲ့ဟို adapter ဆိုလို့တစ်ဆက်တည်း battery က 5000 mAh ပါလာမယ်နောက်ကျွန်တော်တို့အောက်သွင်းဖို့ဆိုရင်25 watt ကို support လုပ်ပေးထားတယ်ဟောဒါဒီမဟုတ်ဘူးထည့်ရတယ်ဟိုကတမျိုးပထမဆုံးကန် heavy နေဒီမှာနောက်ဘက်ကကျွန်တော် green လေးပေါ့နော်ဒီဟာသူပါ official ရေးထားတာပါဘယ်ဟာကြောင့်လို့ရေးထားလဲဆိုတော့ light green လို့ရေးထားရပေါ့နော်ဆိုတော့ဒီ green လေးပဲဒါပေမဲ့လက်ရလေးကတော့ဒီမှာပပလေးထင်တယ်အယောင်ဖြော့နေတော့တိတ်တော့မသိတာဘူးပေါ့နော်နောက်ပြီး camera band ကအရင်ကြီးcamera lens ကအရင်ကြီးမထွက်နေဘူးပေါ့နော်သူ့ရဲ့ဒီ body မှာကတ်နေအဲ့လေးကတော့မစိုးဘူးပြီးတော့ဒီဘက်မှာ sensor ပါမယ်အောက်ဘက်မှာ okay 3.5mm headphone jack out type C speaker ဆိုလို့တော့ stereo speaker လား mono speaker လားမသိဘူးကျွန်တော်ပြီးမှတစ်ခါလေးဆန်းကြည့်မယ်အဲ့တော့ကားရဲ့ heavy လေးဘယ်လိုနေလဲဒီ width ကနည်းနည်းလေးကြီးတယ်ဒီ width ကနည်းနည်းလေးကြီးတဲ့အခါကျတော့ကျွန်တော်လက်ထက်မှာကိုင်းရတာကတိတ်စနိုးစနောက်ဖြစ်တယ်ပေါ့နော်လက်ထက်မှာကိုင်းလို့အရန်ကောင်းတဲ့ site တော့မဟုတ်ဘူး site ဆိုတာဒီ width ကိုပြောတာပေါ့နော်ဒါပေမဲ့ weight ကအရန်ကြီးတော့4မနေဘူးပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာ setup လေးတစ်ချက်လုပ်လိုက်မယ်ဆိုတော့ဒါလေးကကျွန်တော်အခုကြည့်နေတဲ့သူတွေကြာမှာဆိုလို့ကျွန်တော်ကြော်လိုက်မယ်ပေါ့နော်ကဲကျွန်တော် setup လုပ်ပြီးသွားပြီပေါ့နော်ဆိုတော့ setup လုပ်ပြီးသွားတဲ့အချိန်မှာပထမဆုံးမကြိုက်တာတွေကိုအရင်ဆုံးနည်းနည်းလေးပြောချင်တယ်ပေါ့နော်ခုနကကျွန်တော်ပြောရတဲ့ water drop notch ဖြစ်နေရတယ်နောက်ပြီးအောက်ဘက်ကချင်းတော်တော်လေးထူတာရယ်ဘေးဘက်က bezel တော်တော်လေးရှိနေရတယ်ပေါ့နော်ဆိုတော့ဒီ look ကကျွန်တော်အတွက်ဆိုတော့အရင်ဟိုဘယ်လိုပြောမလဲpremium တန်းဝင်နေတဲ့ look တော့မဟုတ်ဘူးဒါပေမဲ့9,69000ဆိုရဲ Samsung brand ကတော့ premium တန်းတော့မဟုတ်တာလဲအားလုံးသိပြီးသားဖြစ်မှာပါပြီးတော့သူ့ရဲ့ display ကအခုကြည့်ရတဲ့လောက်ကတော့color ကအရန်ဆိုတဲ့တောက်တဲ့ဘက်ကိုတော့မသွားထားဘူးတိုးတော့ color လေးတွေကတော့မစိုးဘူးလို့ပြောလို့ရတဲ့ level ပေါ့နော်on the margin အဲ့ level လောက်မှာရှိမယ်နောက်ပြီးတော့အဲ့ဒါကိုမှကျွန်တော် 6.5 inches 90 Hz ပေါ့နော်90 Hz ကိုကျွန်တော်တစ်ချက်ကြည့်အောင်ဒီမှာကျွန်တော်တို့ motion smoothness က90 Hz ပေါ့နော် high refresh 90 Hz ကိုပေးထားတယ် okay အဲ့တော့ကျွန်တော်တို့ဒေါ်လာနဲ့တွက်မယ်ဆိုရင်9,69000ဆိုတာ250လောက်ပဲရှိနေမယ်လို့ထင်တယ်ဆိုတော့ဒီ250ရဲ့ဖုန်းတစ်လုံးကို Samsung brand နဲ့ဖြစ်နေတဲ့အခါကျတော့ကျွန်တော်တို့ Helio G99 ကိုပဲရမယ်ဒါတော့မှတချို့10သိန်းလောက်ထိသွားပြီးတော့ Helio G99 ပါတဲ့ဖုန်းတွေပဲရှိသေးတယ်ဆိုတော့မစိုးဘူးပေါ့နော်အဲ့တော့ကင်မရာကသူက main sensor 50 megapixel နောက်ထပ် ultra wide က5 megapixel နောက်ထပ်2 megapixel macro ပါလာမယ်ပေါ့နော်အဲ့တော့ကျွန်တော်ကင်မရာပုံထွက်လေးဘယ်လိုနေမလဲဆိုတော့ကျွန်တော်နည်းနည်းလေးတစ်ပုံလောက်ဆင်းရိုက်ကြည့်လိုက်မယ်ပေါ့နော်ဒီမှာဟောဒါ ultra wide နဲ့ဖြစ်အနည်းဆက်ဆုံးကတော့ color လေးနည်းနည်းဖြော်တယ်ပေါ့နော်ကင်မရာ color ကဒီမှာကျွန်တော်ဒါ studio lighting ကြော်တာဒီအောက်ဘက်ကအရောင်ကဒီဖုန်းထဲမှာဒီအရောင်ပေါ်တယ်ပေါ့နော်ဆိုတော့ဒါဆိုရင်ကျွန်တော်တို့ color ကိုနည်းနည်းလေးခွဲပြီးသိလိမ့်မယ်လို့ထင်တယ်။အော်စကားမဆက်တဲ့ကကျွန်တော်တို့ဒီမှာ flicker ရထားနေနည်းနည်းလေးတင်လိုက်ထားသေးလားနည်းနည်းလေးတော့ထားစီဆိုတော့ AMOLED ဆိုတဲ့အတိုင်းပဲ flicker ကတော့ကျွန်တော်တို့ budget ဖုန်းတွေမှာ flicker anti flicker မပါဘူးပေါ့နော်
ပြီးတော့ battery 5000 mAh ခုနကျွန်တော်ပြောပြီးပြီဒါဟိုမှ20 watt 25 watt နဲ့ကျွန်တော်အားသွင်းလို့ရမယ်ဆိုတော့ကျွန်တော်စမ်းဖို့ကြံနေသေးရဲ့အဲ့ဒါဟိုနေ audio ပိုင်းမှာ stereo speaker လား mono speaker လားကျွန်တော်တခြားမသိသေးဘူးပေါ့နော်ကျွန်တော်လည်းဒီဖုန်းကိုနေကင်းရပြီးပြီးချင်းမှာဘာမှတော့တခြားဟိုနေမဖြစ်ရသေးဘူးဟိုသူ့ရဲ့ပုံမှန်လေးပြော specification တော့နည်းနည်းလေးခုနရိုက်ခံနေမှာကြည့်လိုက်ရတာပဲရှိသေးတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာ ringtone လေးတစ်ချက်နားထောင်ကြည့်အောင် ringtone okay mono speaker ပေါ့နော် okay အဲ့တော့ဒီဖုန်းကအားသာချက်အားနည်းချက်တွေလည်းတော်တော်များများရှင်းရှင်းလင်းလင်းထွက်လာတဲ့ဖုန်းပါကျွန်တော်တို့ AMOLED ကိုသုံးပေးထားပဲဆိုရင်လည်းသူကဒီမှာ side mounted fingerprint ကိုသုံးတာကိုသိချင်ရတယ်သူ့ရဲ့ panel quality ဘယ်လောက်ရှိလဲဆိုတာတော့သိကြလိမ့်မယ်လို့ထင်တယ်ဆိုတော့ဒီဖုန်းက96,900ပေးရမယ်ကျွန်တော်အနေနဲ့တော့ review လုပ်ဖို့တော့မရှိဘူးလို့ထင်တယ်ပေါ့နော်ဘာလို့လဲဆိုတော့ဒီ for display only ကိုကျွန်တော် review လုပ်ဖြစ်မှာမဟုတ်ဘူးသူတို့ပြန်ပေးလိုက်မှာဆိုတော့အခုကြည့်နေသူရောဘယ်လိုထင်လဲ Samsung ဖုန်းတစ်လုံး Helio G99 Full HD 90Hz အဲ့ဒါကိုမှကျွန်တော်တို့ဒီ RAM က6128ပေါ့နော်6128ဒီကောင်က6128 version ကျွန်တော် official ရောင်းတာ8128လားမသိဘူးအဲ့ဒါတော့ကျွန်တော် comment မှာပြန်ပြင်ပေးမယ်5000 mAh battery 25 watt ဝယ်တင်ရလားဝယ်တင်ဘူးလားဒါကတော့လောလောဆယ်ကိုယ်တိုင်ပဲဆုံးဖြတ်ပါလို့ပဲပြောရင်ကျွန်တော်ဗီဒီယိုအဆုံးထိကြည့်ပေးတဲ့ကျေးဇူးအများကြီးတင်ပါတယ်ဗျ